ก็ไม่ใช่ใช่มั้ยเนี่ยเอาถ้าได้ยินที่ขายผิดไปได้ဒီခုဗီဒီယိုလေးကနေညဝေချင်းเนี่ยအကြောင်းအရာတော့မိမိရဲ့ကိုယ်လေးချိန်เนี่ยမိမိရဲ့အရာကိုင်းမှုရှိမရှိကိုတိုင်းတာတဲ့နည်းလမ်းလေးကိုညဝေပြီးတော့မှာဖြစ်ပါတယ်ရှင်မိမိရဲ့ကိုယ်လေးချိန်เนี่ยအရာကိုင်းမှုရှိမရှိကိုတိုင်းတာဖို့အတွက် body mass index BMI ဆိုတဲ့ဖော်မြူလာလေးနဲ့တွက်လို့ရပါတယ်ရှင် BMI ကိုကဆက်ရှိတဲ့မှာငါအောက်ရောက်တယ်ဆိုရင်ပိနေလို့တတ်မှတ်ပြီးတော့24တက်မှာကိုအထက်ဆိုရင်ကိုကဝါတယ်လို့တတ်မှတ်ပါတယ်ကိုကဒီ ကိုပေါင်ပေါင်ကပေါ့เนาะဒီကြသွားတာမျိုးမရှိဘူးဒါပေမဲ့အဝတ်စားလေးတွေဝေးရတာ၆ချီလာတာမျိုးတွေဖြစ်တယ်ပေါ့အဲ့အချိန်မှာကိုကဒီခန္ဓာကိုယ်ခါးဆိုင်ကိုတိုင်ပေးထားပါမယ်ခါးဆိုင်ကဒီပုံပြောရောသွားတယ်ဆိုရင်ကိုပိန်သွားတာပေါ့เนาะအဲ့လိုမျိုးရှိရယ်ပုံမှန်ရှိသိရှိတိုက်တာတော့လူယောက်ျားဆိုရင်40 inch ဖြစ်ပြီးတော့မိန်းမဆိုရင်35 inch ကတော့ပုံမှန်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပ